ကဲဒီနေ့စာရအောင်ဗာတင်မလဲဆိုတော့ copy paste လုပ်တဲ့အကြောင်းเนาะ copy paste လုပ်တဲ့အကြောင်းတော့ထားပါတော့ဒီစာသားလေးတစ်ခုပေါ့เนาะစာသားလေးတစ်ခုရေးထားလိုက်မယ်ထားပါတော့ဒီပေါ့เนาะရေးထားလိုက်မယ်ဒီစာသားကို copy ကူးခြင်းတယ်ပေါ့เนาะ copy ကူးခြင်းတယ်ဆိုလို့ရှိရင်ဒီမှာ clipboard group မှာ copy ဆိုတာပါတယ်အဲ့ copy ကိုတစ်ချက်နှိပ်ပြီးလို့ရှိရင်ကိုထားခြင်းတဲ့နေရာဒီမှာထားခြင်းတယ်ပေါ့เนาะထားခြင်းတဲ့နေရာကိုရောက်တော့လို့ရှိရင်ဒီ paste ဆိုတဲ့နေရာလေးရှိတယ်အဲ့ဒါလေးကိုနှိပ်လို့ရှိရင်ရောက်လာပြီပေါ့เนาะနောက်တစ်နည်းက shortcut သုံးတဲ့နည်းပေါ့เนาะ shortcut သုံးတဲ့နည်းကကြတော့ shortcut သုံးတဲ့နည်းကကြတော့သူကဒီလိုအဲဒီကောင် select ပေးပါเนาะ select ပေးလို့ရှိရင် copy ဆိုရင် control C copy ကူးမယ်ပြီးလို့ရှိရင်ကိုထားခြင်းတဲ့နေရာကို click တစ်ချက်ချမယ်ပြီးရင် control V ဒါဆိုလို့ရှိရင် copy ကူးတာပဲပေါ့เนาะဟုတ်ပြီအဲ့ဒီနည်းနဲ့ copy ကူးလို့ရတယ်နောက်တစ်နည်းကကြတော့ကတ်လောက်တာပေါ့เนาะကတ်လောက်တယ်ဆိုလို့ရှိရင်သူကဖြတ်ထုတ်ခဲ့တာဒီနေရာမှာမကြမ်းခဲ့တော့ copy ကတော့ပွားယူတာပေါ့เนาะပွားယူတာအဲ့တော့ကတ်လောက်မယ်ဆိုလို့ရှိရင်ဒီမှာ shortcut နဲ့သုံးမယ်ဆိုလို့ရှိရင် control X ပေါ့เนาะဒီမှာ copy ဒီ clipboard group မှာလည်း ကတ်ဆိုတဲ့နေရာလေးကိုသုံးလို့ရတယ် shortcut နဲ့သုံးလိုက်မယ် control X ဒါဆိုလို့ရှိရင်ကတ်လောက်လိုက်ပြီเนาะဒါဆိုရင်ဒီနေရာမှာထားမယ် control V ဒါဆိုလို့ရှိရင်ဒီနေရာမှာမရှိခဲ့တော့ဘူးကတ်ဆိုတာဖြတ်ယူခဲ့တာပေါ့เนาะရမယ်เนาะဟုတ်ပြီကတ်နဲ့ copy နဲ့နှစ်ခုသုံးတတ်တယ် paste နဲ့နေရာလဲချတတ်တယ်ဒီသုံးခုကြပြီဆိုလို့ရှိရင်နောက်တစ်နည်းကကြတော့ move လုပ်တာပေါ့ရွှေ့တာပေါ့เนาะ move လုပ်တယ်ဆိုတဲ့ကိစ္စကဘာနဲ့တူလဲဆိုတော့ကတ်နဲ့ဆင်တူတာကတ်လုပ်တယ်လို့ပဲသူက move လုပ်ချင်ရင်တဲ့ဒီကို move လုပ်ချင်တဲ့ cell ကွက်ကို select ပေးပေါ့เนาะ cell ကွက်တစ်ခွက်တည်းဖြစ်တော့၎င်းcell ကွက်နှစ်ခွက်သုံးခွက်တော့၎င်း select ပေးလိုက်ပေါ့เนาะ select ပေးလိုက်ပြီးကြမှာတဲ့အဲ့ဒီ select ပေးထားတဲ့ cell ကွက်ကဘောင်ဘောင်ကိုတင်လိုက်လို့ရှိရင်ဒီမှာ move to လေးပေါ်လာတယ် move to လေးမြားလေးပဲပါတယ် move to လေးပေါ်လာအဲ့ move to လေးပေါ်လာလို့ရှိရင် mouse click ကိုဖိထားပြီးတော့ကိုလိုချင်တဲ့နေရာကိုရအောင်ရွှေ့ပြီးကြမှာ mouse click ကိုလှုပ်လိုက်ပါပေါ့နော်ဖိဆွဲလာခဲ့မှာ mouse click ကိုဖိထားပြီးတော့ဆွဲလာခဲ့ပြီးတော့ကိုလိုချင်တဲ့နေရာကိုရောက်ရင်လှုပ်လိုက်ပေါ့နော်ဒါကိုထားချင်တဲ့နေရာကိုရွှေ့ပြီးလို့ရှိရင် mouse click ကိုလှုပ်လိုက်ရင်ရပြီဖိပြီးတော့ဆွဲခဲ့ပြီးတော့ mouse click လှုပ်လိုက်ရင်ဒါဆိုရင်ကတ်လို့တာနဲ့ဆင်တွေ့သူကတော့ move လုပ်တယ်လို့ခေါ်တာပေါ့နော်ရွှေ့တာပေါ့ example အဲ့လိုမျိုးအလွယ်တကူစိတ်ကွက်တွေကိုရွှေ့လို့ပြောင်းလို့ရတယ်နောက်တစ်ခုကကြတော့ copy နဲ့ဆင်တူတာက pay handle လို့ခေါ်တယ် pay handle ဆိုတော့လက်နဲ့ဆွဲဖြည့်တာပေါ့နော်အခုဒီမှာ A ဆိုတဲ့စလုံးလေးရှိတယ်နောက်ထပ်အောက်ကိုဆက်ပြီးတော့နှစ်ခွက်သုံးခွက်လောက်ကိုထပ်ပွားကျင်တယ်ဆိုလို့ရှိရင် copy ကူးကျင်တယ်ဆိုလို့ရှိရင်ဒီ select ပေးထားတဲ့ cell ကွက်ကညာဘက်တောင်အောက်ခြေမှာ၄တောင်ပုံစံလေးရှိတယ်အဲ့၄တောင်ပုံစံလေးပေါ်ကို mouse ကိုတင်လိုက်လို့ရှိရင်အပေါင်းပုံစံလေးဖြစ်သွားပြီ mouse ကအပေါင်းပုံစံဖြစ်သွားပြီဆိုလို့ရှိရင် mouse click ကိုဖိပြီးတော့အောက်ကိုဆွဲလာလို့ရှိရင်ဒါဆိုရင် copy ကူးလာလိုက်ပြီပေါ့နော်ကိုလိုချင်တဲ့လောက်ကိုဆွဲချလို့ရတယ်ဒါဖေးရန်တယ်နဲ့ copy ကူးရလို့ခေါ်တာပေါ့နော်နောက်တစ်မျိုးကကြတော့ဖေးရန်တွေကဘာသုံးလို့ရသေးတယ်ဆိုလို့ကြလို့ရှိရင် cell ကွက်တွေကို series လုပ်ချင်လည်းရသေးတယ်ဥပမာ1 under 2 under 3 under 3ခွက်ပေါ့နော်ဒီ3ခွက်ကို series ဆွဲချမယ်ဆိုလို့ရှိရင်ခု select ပေးလိုက်တယ်ပေါ့နော်3ခွက် select ပေးပြီးလို့ရှိရင်ဒီနာညာဘက်တော့အောက်ခြေမှာ ဖေးရန်တဲ့တူလေးကိုကိုင်းပြီးတော့ဆွဲချလာလိုက်ဒါဆိုရင်သူက series ဆွဲပေးသွားတယ်ပေါ့နော်သူ့ရဲ့ series option လေးဒီအောက်နောက်မှာရှိတယ်အဲ့ကောင်ကလည်း page series ရွေးချလို့ရတယ် copy set ဆိုလို့ရှိရင်တော့သူက1 2 3တွေကိုပဲသူက copy လုပ်သွားမှာ page ဖြစ်ချင်တာဆိုလို့ရှိရင်တော့ page series ကိုရွေးပေါ့နော်ဒါဆိုလို့ရှိရင်1 2 3အစင်လိုက် page ဖြည့်လာတာပေါ့နော်ဟုတ်ပြီဒါ page ဖြည့်တာကကနန်းနေမှမဟုတ်ဘူးပေါ့နော်ဟိုမှာနေ့ရက်တွေလည်းရတယ် Monday ဆိုလို့ရှိရင်ဒီ Monday ဆိုတဲ့ဥစ္စာလေးကို KN နဲ့ဆွဲချလိုက်မယ်ဒါဆိုရင် Tuesday Wednesday Thursday Friday Saturday Sunday တော့အစင်လိုက်အဲ့လိုမျိုး KN နဲ့ဆွဲချလိုက်လို့ရှိရင်အစင်လိုက် CD ဖြစ်သွားတာပေါ့နော် CD မလို့ချင်ဘူးကျွန်တော် copy လုပ်လို့ကျွန်တော် copy ဆဲရှိတယ်ပေါ့နော်နောက်က format တွေပါတယ်တိတ်ပြီးတော့မသုံးတယ်ကိုသုံးရင်လည်း live စမ်းပြီးသုံးကြည့်ပါတော့အဲ့လိုမျိုးလေး KN တွေကိုသုံးရတဲ့ကောင်းကျိုးလေးရှိရပေါ့နော် Okay ဒါတော့ KN တွေရမယ် copy ကတ်ရမယ်ပေါ့နော်ဟုတ်ပြီ move လဲရမယ်ပေါ့နော်၃မျိုးပေါ့နော်ဒါ copy နဲ့ဆင်တူတာတော့ KN တွေပေါ့ကတ်နဲ့ဆင်တူတာတော့ draw and drag method ပေါ့ move ကိုခေါ်တာပေါ့နော် move ရွှေ့တယ်ဆိုတဲ့အကြောင်း
လေးပေါ့နော်ရမယ်ပေါ့နော်နောက်တစ်မျိုးကကြတော့ဆဲကွက်တွေကိုဘာလို့ချင်တာလဲဆိုတော့ကြတော့ဒီအိမ်စဲမှာပေါင်းတာနှုတ်တာမြောက်တာစားတာတွေလုံးမှာပေါ့နော်အခုတစ်ခုလုပ်ကြည့်ပြမယ်အိမ်စဲမှာ formula ရေးတယ်ပေါ့ formula ရေးတယ်ဆိုလို့ရှိရင်ညီများချင်းကိုအရင်ရေးညီများချင်းပြီးတော့လို့ရှိရင်ကိုပေါင်းချင်တဲ့ဥမာကဏ္ဍတစ်ခုနဲ့တစ်ခုပေါင်းမယ်ပေါ့နော်10နဲ့20နဲ့ပေါင်းလိုက်မယ်ဒါဆိုလို့ရှိရင်10နဲ့ညီများချင်း10ပေါင်း20ဆိုလို့ရှိရင်ဇဲကွက်တစ်ခု F2 ပေါ့နော် F2 အကွက်ကဒါဆိုရင်30လို့ပေါ်လာဖြည့်ထွက်လာလိမ့်မယ်သူ့ရဲ့ formula ကဘာလဲဆိုလို့ရှိရင် formula ဘာမှကြည့်လိုက်ရင်ညီမချင်း10ပေါင်း20ဖြစ်တဲ့အတွက်ဒါ formula ဒီ formula ကိုသုံးထားတယ်လို့သိရမယ် formula ဘာမှမကြည့်ချင်ရင်ဒီကွက်ကလေးကိုဒါပဲ click နှိပ်လိုက်ဒါဆိုလို့ရှိရင်10 20ပေါင်းထားတယ်ပေါ့နော်ဥပမာဒါတစ်ခုပြီးသွားပြီနောက်တစ်ခုပြန်မယ်နောက်တစ်ခုကကြတော့ဆဲကွက် G2 ပေါ့နော် G2 မှာ10လို့ရေးလိုက်မယ်ပြီးရင် G3 မှာ20လို့ရေးလိုက်မယ် Okay ဟုတ်ပြီ G4 အကွက်မှာဒီကွက်မှာ equal to ဆဲကွက် G2 ကိုခေါ်မယ်ပြီးရင်ဘောင်းဆဲကွက် G3 ဒီတစ်ခုခေါ်လိုက်ပြီဒါဆိုရင်ဒီကွက်မှာလည်း30ရတာပဲဒီမှာလည်း30ရတာပဲဒါပေမဲ့ဒီကွက်ကဘာလဲဆိုကြတော့ G2 ဆဲကွက်နဲ့ G3 ဆိုတဲ့ဆဲကွက်နှစ်ခုကိုခေါ်ထားတာပေါ့နော်ခေါ်ပြီးတော့ပေါင်းထားတာပေါ့ဆဲကွက်ကို reference လုပ်တဲ့ခေါ်တော့ဆဲ reference လို့ခေါ်တာပေါ့ဆဲကွက်နှစ်ခုကိုစားပြုပြီးတော့ပေါင်းလို့မြောက်စားတွေလုပ်တာဒါကြတော့ cell reference လို့ခေါ်တာပေါ့နော် cell reference အကြောင်းလေးပေါ့အဲဒါဆိုရင် cell reference ကဘယ်နှမျိုးရှိတာလဲဆိုရှင်ဒီတစ်မျိုးတည်းမဟုတ်ဘူးเนาะ cell reference လုပ်တဲ့ကိစ္စနောက်ထပ်2မျိုးရှိသေးတယ်နောက်ထပ်2မျိုးက related နဲ့ absolute ပေါ့နော် absolute နဲ့ related ဆိုပြီးတော့2မျိုးရှိတယ် absolute cell reference ရှိမယ် related cell reference ရှိမယ်